ဒါတော့မြန်များလေးကပ်ပြီးကျန်နေသေးတဲ့အယိုးကို6ပိုင်းဒါမှမဟုတ်မိမိအစဉ်ပြေသလိုခုတ်ပိုင်းမယ်ကြက်သွန်ဖြူနန်းနန်းပင်အမြင့်နန်းနန်းပင်စေးနဲ့ငရုတ်ကောင်းလေးတို့ကိုထောင်းပြီးတော့မှခုတ်ပိုင်းထားတဲ့အယိုးတွေထည့်မယ်တကြားတမ်းမယာရည်ငါးငံပြာရည်နဲ့ခရူးစီတို့ထည့်ပြီးတော့မှနတ်မီအရသာဝင်အောင်လို့တိတိကျကျနေပေးပါမယ်ရှင်အယိုးအကျိုးကြားလေးထဲမှာထောင်းထုထားတာလေးတွေဆွပြီးကပ်မနေအောင်လို့လုပ်မယ်ပြီးရင်တော့တနာရီခန့်နဲ့ပေးထားပါမယ်ရှင်နှစ်ပိုင်းခုတ်ဖြတ်ထားတဲ့ကြက်တောင်ပန်လေးတွေကိုစားကြက်သားအရသာမုတ်တူထည့်ပြီးတော့မှတိတိကျကျနေပေးပါမယ်ရှင်ပြီးရင်တော့အရသာဝင်အောင်လို့နိုင်ဝက်ခန့်နဲ့ပေးထားပါမယ်ဒီလိုအယောင်ရဲရဲလေးရချင်ရင်တော့တမယာရည်ထမင်းစားစွန်းတစ်စွန်းမှထည့်ပြီးတော့မှနေပေးပါမယ်ရှင်မိပြင်းပြင်းနဲ့ပူပေးထားတဲ့စီလေးပူပြီးဆိုရင်ကြက်တောင်ပန်လေးတွေထည့်မယ်အိုးမကြက်အောင်နှိုးခွဲပြီးကြော်ပေးပါမယ်ရှင်6မိနစ်9မိနစ်လောက်ရှိပြီဆိုရင်နောက်တစ်ဖက်လမ်းလို့တလို့ဟိုဘက်ဒီဘက်လမ်းကြော်ပြီးတော့မှဒီလိုအယောင်လေးညီညီညာညာပြောင်းပြီးဆိုရင်တော့ကြက်တောင်ပန်လေးကြက်ပြီးမို့စီစစ်ဆယ်ထုတ်ပါမယ်ရှင်နောက်တော့ကိုလည်းဒီလိုပဲကြော်ပေးပါမယ်ကြက်တောင်ပန်လေးတွေကြော်ပြီးပြီဆိုရင်တော့ကြက်ယူလေးတွေကိုလည်းညီညီညာညာနဲ့ပဲကြော်ပါမယ်ရှင်6မိနစ်လောက်ဆိုရင်တော့နောက်တစ်ဖက်လန်ပြီးမယ်15မိနစ်20ခန့်လိုတလိုဟိုဘက်ဒီဘက်လန်ကြော်ပြီးကြက်ရိုးကြော်လေးကြက်ပြီးဆိုရင်တော့စစ်စစ်ပြီးဆက်ထုတ်ပါမယ်ကြက်ရိုးကြော်ရဲ့အသားလေးတွေကပျော့ပျော့အီအီလေးဖြစ်ရပါမယ်ရှင်အနေနဲ့လေးတွေတန်နိုင်သမျှကုန်အောင်ဆယ်ထုတ်ပြီးမှနောက်တအိုးထပ်ကြော်ပေးပါမယ်